မင်းညာရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီဝမ်ပွဲစဉ်၃ရက်ပွဲစဉ်တစ်ပွဲဖြစ်ဦးထိုင်းချာနီတင်ဟာထိုင်းအင်အားကြီးဘီဂျီပတ်တွန်တင်နဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာအောင်သူဟာဦးထိုင်းချာနီအတင်းအတွက်ပွဲထွက်လူစီရင်မှာပါဝင်လာခဲ့ပြီးအောင်ကောင်းမန်ကတော့လူစားဝင်ကစားသမားအဖြစ်သာပါဝင်ကစားသွားခဲ့ပါတယ်အောင်သူရဲ့ဦးထိုင်းထာနီအတင်းဟာဘီဂျီပတ်တွန်အတင်းကိုရှင်ကစားနိုင်ခြင်းမရှိဘဲဘီဂျီပတ်တွန်အတင်းရဲ့ဖိအားပေးကစားခြင်းကိုခံခဲ့ရပါတယ်ပွဲကစားခြင်း26မိနစ်မှာအောင်သူရဲ့ဖြတ်တင်ပေးပို့မှုကောင်းမွန်ခဲ့ပေမဲ့ကြံ့ဖက်ကစားမှာရှင်ထုတ်နိုင်ခဲ့ပါတယ်ဦးထိုင်းထာနီအတင်းဟာပထမပိုင်းအတီမှာတော့ကစားကွက်ပြောင်းလဲရန်အတွက်အောင်သူကိုလူစားလဲခဲ့ပါတယ်ပွဲကစားချိန်66မိနစ်မှာတော့အောင်ကောင်းမန်လူစားလဲဝင်ရောက်လာခဲ့ပါတယ်။နာကျင်အချိန်ပိုအရောက်မှာအောင်ကောင်းမန်ရဲ့ပေးပို့မှုအတဆင့်တိုက်စစ်မှုစံတို့ရဲ့ကန့်သွင်းချက်ဂိုးပေါက်လွဲချော့သွားခဲ့ပါလေ။ဦးထိုင်းထာနီအတင်းဟာထိုင်းအင်အားကြီးဘီဂျီပတ်တွန်အတင်းကိုရှင်ကစားနိုင်ခြင်းမရှိသဖြင့်မြန်မာကစားသမားများလည်းချီဆွမ်းဖြတ်ကစားနိုင်ခြင်းမရှိတာကိုတွေ့ရပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်